ဟိုကျွန်တော်ဟိုဟာလေးချက်လောက် share ပြပေါ့ white ပေါ့လေဟောရပြီမနေ့ကတော့အားလုံးမင်္ဂလာပါနော်မနေ့ကတော့တင်သွားတဲ့အဆက်ကိုဒီနေ့ဆက်ပြီးပြောပါမယ်နော်မနေ့ကပြောသွားတာ density ရောက်သွားပြီနော် density meansDensity is equal to mass ကိုအရာဝတ္ထုတစ်ခုရဲ့ substance တစ်ခုရဲ့ object တစ်ခုရဲ့ mass ကိုတီးသူ့ရဲ့ volume နဲ့ divide လုပ်ရတယ်လို့ပြောထားပါတယ်။အဲ့ဒီမှာ तू က unit ရှိပါတယ်။ mass က gram လို့ပေးရင်ဒီကောင်က centimeter cube နဲ့ပေးရပါတယ်။တကယ်လို့ mass ကို kilogram နဲ့ပေးခဲ့ရင်အောက်က meter cube ဖြစ်သွားပါလိမ့်။ तू ကဒီလိုတွဲယူတာပါ။ဒါကြောင့်မလို့ gram per centimeter cube နဲ့ kilogram per meter cubeပြောင်းပုံပြောင်းနည်းလေးကိုဒီနေ့သင်ပေးပါမယ်။နော်။အဲ့တော့1000ကီလိုဂရမ်ပါမီတာကျုပ်ကိုဘလောက်ဂရမ်ပါစင်တီမီတာကျုပ်ရှိသလဲဆိုတော့ပြောင်းကြည့်ပါမယ်အရင်ဆုံး။ဟုတ်ပြီနော်။အဲ့တော့1000ကီလိုဂရမ်ပါမီတာကျုပ်ဆိုတာဘာနဲ့တူသလဲဆိုတော့1000ကီလိုဂရမ်ကို1မီတာကျုပ်နဲ့ divide လုပ်ထားတာဖြစ်ပါတယ်။1000ကီလိုဂရမ်ပါမီတာကျုပ်ဆိုတာ1000ကီလိုဂရမ်ကို1မီတာကျုပ်နဲ့ divide လုပ်ထားတာဖြစ်ပါတယ်။အဲ့တော့အဲ့ဒီကောင်ကိုပြန်ခွဲရေးမယ်ဆိုရင်1000က1000ထားပါကီလိုဂရမ်ပါပဲ။မီတာကျုပ်ဆိုတာကမီတာ3ကမြောက်ထားတာဖြစ်ပါတယ်။1ဖြစ်တဲ့အတွက်1 meter into 1 meter into 1 meter meter 3ကမြောက်ထားတာဖြစ်ပါတယ်။တစ်ကဘယ်နှခါပဲမြောက်တစ်ပဲရပါတယ် meter cube ပါ။ meter 3ကမြောက်တာ။ကောင်းပြီအဲ့ဒါဖြစ်တဲ့အတွက်သူ့ကိုဂရမ်ပြောင်းခြင်းတယ်။ kilogram ကိုဂရမ်ပြောင်းခြင်းဘာလို့ရမလဲဆိုတော့1000နဲ့ multiply လုပ်ပါ။ kilogram ကိုဂရမ်ပြောင်းခြင်းရင်1000နဲ့ multiply လုပ်ရပါမယ်။multiplying by 1000အဲ့ဒါဆိုဂရမ်ဖြစ်သွားပါပြီ။ဘာကြောင့်လဲဆိုတော့1ကီလိုဂရမ်မှာ1000ဂရမ်ရှိလို့ပါ။1ကီလိုဂရမ်မှာ1000ဂရမ်ရှိပါတယ်ဒီအောက်မှာရေးပေးမယ်။1 kg ဒီ1000ဂရမ်ရှိပါတယ်။အဲ့ဒီလိုပဲ1မီတာဒီလေ100စင်တီမီတာရှိပါတယ်ဒါမနေ့ကပြောသွားပါတယ်အဲ့တော့1မီတာတိုင်း1မီတာတိုင်းကိုဘာလို့ရအောင်100စင်တီမီတာလို့ပြောင်းပေးပါ100 into 100 into 100ဒီမှာလဲစင်တီမီတာဒီမှာလဲစင်တီမီတာဒီမှာလဲစင်တီမီတာဖြစ်တဲ့အတွက်နောက်ဆုံးမှာစင်တီမီတာကျူလို့ပြောင်းလို့ရပါအဲ့တော့1မီတာတိုင်းဒီ100စင်တီမီတာနဲ့တူပါတယ်1မီတာတိုင်းဒီ100စင်တီမီတာနဲ့တူပြီး1မီတာတိုင်းဒီ100စင်တီမီတာနဲ့တူပါတယ်အဲ့တော့မနေ့က standard form အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီကောင်က1နောက်မှာ3ညဒီမှာ3လုံးရှိတယ်ဒီမှာ3လုံးဆိုတော့10 power 6ဖြစ်သွားပါတယ် 10 power 6 gram အောက်ကလည်းဒီမှာ3ညနှလုံးဒီမှာ3ညနှလုံးဒီမှာ3ညနှလုံးရှိတဲ့အတွက်သူလည်း10 power 6 centimeter cube ပါပဲဒါနဲ့ဒါနဲ့ခြေလိုက်လို့ရှိရင်ဘာရတယ်လဲဆိုတော့1 gram per centimeter cube လို့ရပါတယ်ဒါကြောင့်မလို့1000 kilogram per meter cube ဒီ1 gram per centimeter cube နဲ့တူတယ်လို့အဖြေထွက်ပါတယ်ဟုတ်ပြီနော်1000 kilogram per meter cube ဒီ1 gram per centimeter cube ဖြစ်ပါလားအဲ့ဒီနေရာမှာ1000 kilogram per meter cube နေရာမှာ200 kilogram per meter cube 300 kilogram per meter cube လို့ပေးထားရင်လေဒီနည်းနဲ့ပဲတွက်လို့ရပါတယ်အပေါ်တစ်ထောင်နဲ့မြောက်အောက်ကိုလည်း100စီနဲ့မြောက်ပေးပါပြီးလို့ရှိရင် divide လုပ်လိုက်လို့ရှိရင်သူ့ရဲ့ gram per centimeter cube ကိုထွက်လာပါလိမ့်မယ်ဒါလေးကုလိုက်ပါအောင်ဒါမှမဟုတ် screenshot ယူထားလိုက်ပါဒီမှာပြန်ကုမယ်ဆို screen share ယူထားလိုက်အမြင်ပါတယ်
या जा भी ना कौन भी तासो ये प्यान प्यान जी आ वन ग्राम पर सेंटीमीटर क्यूब दी पल्ला किलोग्राम पर मीटर क्यूब सी ले ताऊजा हो मो हो प्यान संजी आ पल्ला किलोग्राम पर मीटर क्यूब जा मिले प्यान संजी वन ग्राम पर सेंटीमीटर क्यूब से रा वन ग्राम को वन सेंटीमीटर क्यूब ने बाल उठा रहा ले डबल उठा रहा ने टूटू बावे आई रो ग्राम को किलोग्राम प्याऊ में वन किलोग्राम आ ताऊजा ग्राम सी ले तो है चीरे यूने को प्यान प्याऊ इन डबल हो भी आ बारे वन बाय ताऊजा मा ग्राम को किलोग्राम प्याऊ जी ये ताऊने साबा किलोग्राम ग्राम प्याऊ जी ये ताऊने म्याऊ बा किलो बे वन सेंटीमीटर क्यू सो दी मा वन सेंटीमीटर 1 सेंटीमीटर 3 गा ညှောက် ထားတာဖြစ်ပါတယ်မာတီပလိုင်းလုပ်ထားတာပါအဲ့ဒါတွေကိုမီတာကျူဖွဲ့ခြင်းနဲ့ဆိုရင်100နဲ့ divide လုပ်ပေးရပါမယ်တစ်ခုချင်းကို100နဲ့ divide လုပ်ပေးရပါမယ်100နဲ့ divide လုပ်ပေးရပါအဲ့ဒါဆိုရင်ဘာပြောင်းသွားလဲဆိုတော့စင်တီမီတာကနေမီတာတွေပြောင်းသွားပါပြီမီတာကျူဖြစ်သွားပါဘာကြောင့်လဲဆိုတော့1မီတာမှာ100စင်တီမီတာရှိတဲ့အတွက်မီတာပြန်ဖွဲ့ခြင်းတဲ့အတွက်ကြီးတဲ့ unit ကိုသွားတဲ့အခါပြန်ပြီး divide လုပ်ပေးရပါကောင်းပြီအဲ့ဒီတော့အခုရမယ့်ဥစ္စာကအပေါ်မှာ 1/1000 အောက်မှာက3ညာနှလုံး3ညာနှလုံး3ညာနှလုံးဆိုတော့1 by အပေါ်ချင်းမြောက်တော့တက်ပေးရပါတယ်အောက်ကမြောက်လိုက်တာတင့်နောက်မှာ3ညာ6လုံးရှိပါတယ်ဒါကကီလိုဂရမ်ဖြစ်သွားပြီဒါကလည်းမီတာကျူဖြစ်သွားပါပြီကောင်းပြီအပေါ်ကောင်ကိုဒီလိုရေးပါမယ် 1/1000 ဒါကို divide ကို multiply ပြောင်းမယ်ဆိုရင်အောက်ကကောင်ကိုဘာလုပ်ပေးရလဲကြောင်းမြန်လှန်ပေးရပါတယ်ဒါထုံးစံပါပဲသင်ချာမှာအောက်ကကောင်ကိုကြောင်းမြန်လှန်ပြီးတော့သွားမြှောက်ပေးရပါတယ်အပေါ်မှာ3ည6လုံးဖြစ်ပါတယ်တင်းနောက်မှာ3ည6လုံးအောက်ကို1ရောက်သွားပါပြီကောင်းပြီဒီမှာ3ညာတလုံး3ညာတလုံးခြေမယ်ဒီကတလုံးဒီကတလုံးခြေမယ်ဒီကတလုံးဒီကတလုံးခြေမယ်အတွက်အပေါ်မှာ1000ကျန်ပြီးအောက်က1ကျန်တဲ့အတွက် 1000 ရပါတယ် 1000 ကီလိုဂရမ်ပါမီတာကျူရပါတယ်ကဲ1ဂရမ်ပါစင်တီမီတာကျူဒီ1000ကီလိုဂရမ်ပါမီတာကျူပဲပြန်ရပါတယ်ဒါတွက်ပုံတွက်နည်းပါကြောင်းပုံကြောင်းနည်းအဲ့နေရာမှာ200ဂရမ်ပါ cm ပြုဆိုရင်လည်း1000နေရာမှာတဲ့နေရာမှာဘာထည့်မလဲ1 gram per centimeter cube နေရာမှာ200ထည့်လိုက်ပါ200ကိုဒီ1000နဲ့စာအောက်ကတော့1/100 1/100 1/100တွေနဲ့တွက်လိုက်ရင်အထည်ထွက်လာပါလိမ့်300 gram per cm cube ကိုလိုချင်ရင်လည်းတဲ့နေရာမှာ300ကိုထည့်ပြီးတွက်လို့ရပါတယ် kilogram per meter cube automatic ထွက်လာပါလိမ့်ကြိုက်တဲ့ကနန်ထည့်တွက်လို့ရပါတယ်ဘယ်နေရာမှာပြောင်းရမလဲဆိုတော့ဒီနေရာမှာပြောင်းရမှာပါ1 gram per cm cube နေရာမှာဒီနေရာတွေမှာကိုထည့်ခြင်းတဲ့ကဏ္ဍ300ဆို300 200ဆို200 100ဆို100 352ဆို352ဒါမျိုးတွေထည့်ပြီးတော့တွက်လို့ရပါတယ်ကြိုက်တဲ့ကဏ္ဍထည့်ပြီးအစားထိုးတွက်လို့ရပါတယ်เนาะဒီနေရာတွေမှာပြောင်းသွားမှာပါဒီနေရာတွေမှာပြောင်းသွားမှာပါအားလုံးနားလည်ကြလားမသိဘူးကြားကြတယ်နော်ဒါလေးလက်ကုလိုက်ပါဦးပြီးပြီဆိုလို့ရှိရင်အခု textbook တစ်ချက်လောက်ဖွင့်ပါ textbook ကြည့်ရအောင်textbook လေးဖွင့်ထားပေးပါမနေ့ကသွားတဲ့မနေ့ကရောက်ထားတဲ့နေရာပါမနေ့ကရောက်ထားတဲ့နေရာက values of density ဆိုတဲ့ဟာစာမျက်နှာ8မှာပါ8 page 8 values of density density values density ရဲ့တန်ဖိုး
Some values of density are shown in table 1.3. Here are some points to note. Table 1.3 is a poem, page 7, my page, have a day. Obino, density day, a lady, a lucha tazi, I'm a lubagu. Through to a kind of a cajalusian, page, have a lime, koa, tagu, the yoma chitava. No? Air solution 1.29 kilogram per meter juicy barre. Hydrogen 0.09 kilogram per meter juicy be helium 0.18 bar. Carbon dioxide 1.98. Liquid mass of water shime, alcohol shime, mercury shime. Solid mass of beta ice ke, wood ke, polythene ye, glass ke, steel ye, lead ke, silver ye, coal ye. Density de beta bana. Wood car or density, I came at a chuaria, limine beta shibare, wood car 400 to 1200, polythene car 910 to 970, glass car 2500 to 4200, steel car 7500 to 8100. Araria bari lesuro, tetasule uoma teta, a miosa, mature tetari shibare, takuna taku density matubao, tajamalo. Amusa matu in density matu the low polythene so that plastic glass de steel de arari gale steel barua yo yo o element at the mahobau compounction de atwe throma carbon below pound hadle so that for moody video steel baruga throw top hot hare for moody video steel the kuna taku density matu the low glass the kuna taku let density matu babu. They glass the low. Po glass. They did glass the shiba. Rajam Lota Kunakuma to Jaraba. No, as a motor range name paid Haraba. Call me. Arido Arari who got values or density machia. Number one, a chap paid Halas. Gases has much lower density than solid or liquid. Gas the hard solid liquidated density negu never near them. Shinneke Haba. Number two, check our density is the key to float, floating. No, density ga floating bajong pia the lesure adika a check hard. A ye the kuma assign keta ku bajong polo pony the lay. Ara density jama. Ara floating pia adika a check di pale, density jumps your body. Ice is less dense than water. Yege ha ye te density never. This explains why icebergs float in the sea. Tajamlo yigero yi yire ma ponira chepare. Rather than sinking to the bottom. Auchio nidwame asa yigero ya yiboma polo poni chindi yigaya density ya yiya density jen melu chepare. Many materials have a range of densities. Materia amyazu ha? Nyazo material density range de amyumyo shinai mare. Some types of wood, for example, are less dense than water and will float. Tachote tari jiboma povare. The density depend on the compositions. Taro ye composition palau po compositions ure poezi jabombo muti bido kwa chaja la chepare density ya. Others such as mahogany are more dense and sinks. Titan yado achin a yiboma poware. Tabi met a chute tari yiboma poja wood. Ye te pobido, te timu miare titale shibare, ubama petara mahogany da. Mahogany is the minuti of your yin, titema tematam yubebo, niyama tua, mahogany ya. No? Ni nyu yang shibare, arite da ye te. More dense than water. Tajamalu, Aritetao, Yereo, Pichala Messino, Yerem Yogavale, Mapolo Mapovau, Todo, Chunte to Paru Yaruha, Yiboma Polo Povar. Tajamlo, the Chute de Yiboma Pore, the Chute de Yerene Pavelu Puraba. Coal is denser than silver. Shuiha, Muete Povido, density Pomiavare. Pure gold is a soft metal. Tabi me pure gold ga ayan pyo ba de density mya de a le jain mya de da bime pyo ba de so jewelry no
jewelers at silver to make it harder. I do shui ga a yan pyo long wa ji de atwe shui go nan swe lo ya aw pon pho lo ya aw ho bi no pon pho lo ya aw let sut de ba de lou lo ya aw jao de ba de go song gout de ne kout tha nai aw a thi ma bo lo de atwe tu o ba yo de le so lo ngwe yo ja ba de silver yo ba de no le we de na lou tu de ya shui go ngwe ne ne yo bi ma lou ja ba de. The amount of silver added can be judged by measuring the density. Density bo mu ti pi do blao amount the ya ma le so da go mu ti pi do tru the pi do ari shwe go ma jo daw aw lout da ba a ra wo ba le so do upama pyo yin shwe ma mino ja bu lai me 14 be ye do 15 be ye do 13 be ye do 12 be ye do so da a ra wo pyo chin da ba. The Jada ma such how bay she bar. Such how bay ma, we the bay yo lay, she is ya, such how bay ma, she ya sang abe, we are the baby party at West Sang Abe Yellow Cover. The Gelo mea, we won't not pay your heart resolution, she ya, salibe power on the Jadama. Such how bay people do it, such how bay the Jada people do go, she ya salibe, we are not pay to the adway, salibe yellow cover. Chomia Yerena Loma solution or Sana Bay is a dome in it, through Loja Bare, Chomia Yerena Rio, Teme solution, Povi Mabu Lure, a toe, Sana Bay is a dome bay, Lojare, Arajaro Palace, or Muego, Dombe Tede, Libe Tede, Chanao, Sweet Heavy, or such how baby on Lotarao, Yoraba. Obino, throw a density or moody video, Palau density, Logian the Lesore, Mood Moody video, Party C to a Tome, Pajuelary Lome, Sore, upon Moody video, we belong your army. We either your last or Mahoba, which your ale shibare, we your ale si the loo, chi your ale shibare. No, I do, your bong yoni, a sabo moody video, Penabe, yellow, Tamatara, Chipara. Pure gold got a 16, such how pay a piva. No, ara lewe yerena lopu a yampi over. Kaumi, it is useful to remember that the density of water is 100 kilogram per meter cube, 1 gram per cm cube, or 1 kilogram per liter lule piolo yabare. Hobby no, ye would do a standard tamabita bare, 1000 kilogram per meter cube, ye density 1000 kilogram per meter cube shibare. Tomaho gram per centimeter cube ne pio yin 1 gram per cm cube lo pio lo ya da lo 1 kilogram per liter lo le pio lo ya ba ka tu ye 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 density o standard tat mat pe tha da phit par de 1000 de jor de density shi de pisi myo di 1000 kilogram per meter cube de jor bi so yin ye de o nit twa ba lai me 1000 de ne ye bo ma bolo paw ni ba lai ma da o pio chin da. Calculating the density, oh my, two pull up, baby. What example? Gagaro, like we two ma piaro, di ma piar hara osa obe basaga ni shin piar pa me. Chiba, a symbol of ethanol has a volume of 240 cm³. Volume bilai baby. V is equal to 240 cm³. Beta baray. X max is found to be 190.0 gram. Oh. To a mask, I'm not allowed to be 190.0 gram. What is the density of the ethanol? Ethanol density below. Come, you have a density, you lose in a mass let the volume let the mask of volume at the value be like a kit or baby. Mask up allow 190, volume at 240. Gram was in the media cune, a bit of a gram pass in the media cune, a kit or be like a 0.79 gram pass CMQ, a kit or about. Luevaredua. Mass time volume time so in mass ko t volume ne divide lo pi lai ba da ba ari ma adika na de tha ma ga ba le so lo unit phit ba le gram pe tha da la kilogram pe tha da la centimeter cube pe tha da la meter cube pe tha da la so da bo yu sai ya ba me tu lo chin ne unit ne pyan mi a phi thauk pi ya ba me ho bi no. Okay, measuring density are or many at Piota get a time abe, palo the lay, density you time are, density you time gene solution ye, palo yadale, so do
irregular shape တွေဆိုလို့ရှိရင်အရည်နဲ့ density ကိုတိုင်းလို့ရတယ် measuring cylinder ဘို့ကိုတင်ပြီးတိုင်းလို့ရတယ်လို့ပြောထားပါတယ်ပြီးတော့သူ့ရဲ့ mass ကိုလိုချင်တော့ mass balance ပေါ်မူတင်ပြီးတိုင်းလို့ရပါတယ်ကဲအောက်မှာ question ကြည့်အောင် question 5 calculate the density of mercury 500 cm cube has a the mass of 6.60 kg given your answer in gram per cm cube နဲ့ပေးပါ gram per cm cube နဲ့မေးထားပါတယ်ပေးထားတဲ့ volume က500 cm cube ဒါဆို cm cube ကိုပြောင်းစရာမလိုတော့ပါဘူး 6.60 kg ကိုပဲဘာပြောင်းရမလဲ gram ပြောင်းရပါမယ်ဟုတ်ပြီနော်ကဲအဲ့တော့အဲ့ဒီကောင်ကိုဘယ်လိုတွက်မလဲကြည့်အောင် Hello ဆရာဟုတ်ကဲ့ပြောပါဟောဒီမျိုး screen လေးပြန် share ပေးပါလားမမြင်ရလို့အော် and screen share ပေးမယ်အခုပြန် share လိုက်ပြီ screen share လိုက်ပြီနော်အဲ့ဟုတ်တယ်မဟုတ် share screen ကဆရာဟိုဘက်ကိုပြောင်းတဲ့အချိန်ကျ share screen ပြောင်းနေတယ်ဟိုကလေးဆရာဟိုကလေး textbook ကိုသွားကြည့်နေလို့ဒီဖုန်းထဲမှာပဲဖြစ်နေလို့အဲ့လိုကြောင်းလို့နော်အဲ့အဲ့ဒါအခု screen share မှာအခုတွက်ပြတော့မယ်နော် number 5ကိုတွက်ပြတော့မယ်ပြီးရင်ကူးလို့မရလိုက်တာလေးတွေရှိရင်ပြောပါရှေ့မှာ screen ကဒီတိုင်းတင်ထားတာပြန်ပြီးတော့ပြပေးလို့ရပါတယ်နော် number 5ကဘာပေးထားလဲဆိုတော့volume ပေးထားတယ် volume က 500 cm cube ပါပြီးတော့သူ့ရဲ့ mass ကိုပေးထားပါတယ် 6.60 kg သူက gram per cm cube နဲ့လိုချင်တာဖြစ်တဲ့အတွက်ဆရာတို့က kilogram ကို gram ဖွက်ရတော့6.60 into 1000လောက်လိုက်ပါအဲ့ဒါဆို gram ဖြစ်သွားပါပြီအဲ့ဒါကယ်ကူလေတာမှာထည့်မြောက်လိုက်ရင်လည်းအခြေတန်းထွက်ပါတယ်မဟုတ်ရင်လည်းဒီလိုတွက်လို့ရပါတယ်ဒီမှာ3ည3လုံးရှိပါတယ်ဒီမှာ6 60 6 60ကို1000နဲ့မြောက်တော့6 6 3 ည3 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 ည3လုံးထပ်ထည့်ပေးလိုက်ပါတယ်ပြီးတော့မှဓာတ်သမား2နေရာရှိတဲ့အတွက်ဓာတ်သမား2နေရာဖြတ်လိုက်ပါတယ်ဒါဆိုရင်6600 gram လို့ရပါတယ် 6600 gram ဖြစ်ပါတယ်ဒီတိနားလဲပါလားနားလဲအခု density ကြည့်အောင် density ဆိုတာ mass ကို volume နဲ့ divide လုပ်ရတယ်လို့ပြောထားပါတယ်ကောင်းပြီ mass ကဘယ်လောက်လဲဆိုတော့ mass က900ဖြစ်ပါတယ်အော် sorry mass က sorry ပါ mass မဟုတ်ပါဘူး mass က6600ပါမှားသွားလို့ပါ mass က6600 gram ဖြစ်ပါတယ် volume က900 cm cube ဖြစ်ပါတယ်ကဲသူလိုချင်တဲ့ gram per cm cube ရတော့ပါပြီခင်ဗျာအဲ့တော့ဒါကိုကြည့်အောင်3ညနဲ့3ညနဲ့ခြေလိုက်ပါဒီ3ညနဲ့ဒီ3ညနဲ့ထပ်ခြေလိုက်ပါ66ကို5နဲ့ divide လုပ်လိုက်လို့ရပါတယ် decimal ဆိုရင် decimal 2နေရာအတီးသွားလို့ရပါတယ် तू ကအပေါ်မှာ decimal 2နေရာပေးထားတဲ့အတွက်အောက်ကလည်း2နေရာအတီးယူလို့ရပါတယ် 51 စာ5 16ကျမယ် 53 စာ15 point ထိုးလိုက်တယ် 52 စာ10 13.20 တော့မဟုတ် 13.2 ပဲပေးလို့လည်းရပါတယ် gram per cm cube 13.2 gram per cm cube ဆိုတာသူ့ရဲ့ density ဖြစ်ပါတယ်တွေ့ရတာလွယ်လွယ်လေးပါမခက်ပါဘူးရမလားဒါလေးကူးလိုက်ပါဦးကိုပြင်ဆရာဟိုဘက်ကတစ်ချက်မေးခွန်းတော့ပြန်ကြည့်ရမှာမဟုတ်နော်ဆရာအေးပြောပါဟုတ် density ကလေအဲ့ဒီနေရာမှာလေ row လို့ရေးလို့ရလားဆရာရတယ် density ကို तू ကဒီထဲမှာ d လို့ပေးထားလို့အမှန်တကယ်ကြတော့တခါတလေကြတော့ तू ရ row နဲ့လည်းသုံးတယ်သုံးလို့ရတယ် row is equal to m by v လဲသုံးလို့ရသလို density ဆိုတော့ d ရဲ့အစပေါင်းထားတဲ့အတွက် d လို့ရေးထားတာဒီထဲမှာတော့အဆင်ပြေသလိုသုံးလို့ရပါတယ် row နဲ့ d နဲ့အတူတူပါပဲဘာဖြစ်လို့ d ကိုတိတ်မသုံးကြတာလဲဆိုတော့ d ကိုဆရာတို့က distance မှာလဲ d လို့သုံးတယ်ကွာရောကုန်မှာဆိုလို့ d မသုံးမဲနဲ့ row လို့သုံးကြတာ distance မှာလေdistance မှာလည်းဆရာတို့က distance d နဲ့စတော့ d လို့သုံးတယ်။ density ကလည်း d ဆိုတော့အဲ့မှာမှားကုန်မှာဆိုလို့
rule နဲ့သုံးရတာအဓိကကတော့ तू ကဒီမှာဘာလဲဆိုတော့ mass ကို volume နဲ့စားတာတော့သိပြီ mass ကို by unit နဲ့ပေးရမလဲ volume ကို by unit နဲ့ပေးရမလဲဆိုတာကို multiply ဖမ်းထားတာပါ तू ကဒါပဲတခြားဟာဘာမှသိပ်ပြီးတော့ထွေထွေထူးထူးမေးစရာမရှိပါဘူးလွယ်ပါတယ်ဒီကောင်ကပြောင်းလဲပုံပြောင်းလဲနည်းလေးတွေ gram to kilogram ပြောင်းတာ kilogram to gram ပြောင်းတာ meter cube to centimeter cube ပြောင်းတာ centimeter cube to meter cube ပြောင်းတာအဲ့ဒါလေးပဲနားလဲဖို့လိုပါတယ်ကဲဒါပြီးသွားရင်နံပါတ်6လေးတစ်ချက်သွားကြည့်အောင်နော်နံပါတ်6နံပါတ်6ကဘာပြောထားသလဲဆိုတော့Number 6 ka a steep block has the mass ka belaw pe tha le 40 gram ho ye lai lo ya bi m equal to 40 gram ye lai lo ya ba bi is it in the form of a cube no tu wa cube poun san shi ma la each edge of the cube is 1.74 centimeter long It is in the form of a cube. So, sorry, cube ပုံစံရှိပါတယ်။ cube ဆိုတာဘာပြောချင်တာလဲ။ cube cube လို့ပြောလိုက်တာ ਨੇ အလျားရဲ့အနံ့ရဲ့အမြင့်ရဲ့အတူတူပါပဲလို့ပြောတာ ਨੇ တူပါတယ်။အဲ့တော့တစ်ခုစီကဘယ်လောက်ရှိလဲ 1.74 centimeter ရှိပါတယ်။ calculate the density of the steel. ဒီ steel ရဲ့ density ကိုတွက်ပြပါ။ကဲတွက်ပြရအောင်။ကြည့်ကြမယ်။နံပါတ်6เนาะ steel တစ်ခုရဲ့ mass ကိုပေးလိုက်တာဘယ်လောက်လဲ40 gram လို့ပေးထားတယ် steel က cube ပုံစံရှိတယ်ဆိုတော့ဆရာဒီမှာဆွဲပြပါမယ် cube ဆိုတာဘာလဲဆိုတော့အလျားအနံ့အမြင့်တူသောကုဘတုံးလို့ပြောချင်တာလားအလျားကောအနံ့ကောအမြင့်ကောအားလုံးတူပါတယ်အဲ့ဒါတစ်ခုချင်းကဘယ်လောက်ရှိလဲဆိုတော့ 1.74 centimeter စီရှိပါတယ်အလျားလဲ 1.74 centimeter 1.74 အနံလဲ 1.74 height ကလဲ 1.74 ဖြစ်ပါတယ်အားလုံးက 1.74 တွေယူပါတယ်အဲ့ဒါကိုသူပြောချင်တာ cube ပုံစံရှိတယ်လို့ပြောချင်တာပါအလျားအနံအမြင့်တူတူပါပဲဒါကြောင့်မလို့သူ့ရဲ့ volume ကိုတွက်မယ်ဆိုရင် 1.74 သုံးကမြောက်ပေးရမှာဖြစ်တဲ့အတွက် 1.74 cube လို့ရေးလိုက်လို့ရပါတယ် centimeter cube ဖြစ်သွားပါပြီ1.74 သုံးကမြောက်တဲ့အတွက် 1.74 သုံးတက်လို့ရေးလိုက်တာပါအဲ့ဒါကို calculator မှာထည့်ပြီးတွက်လို့ရတယ် 1.74 သုံးကရိုက်ပြီးမြောက်လို့ရသလို 1.74 ဆိုပြီးတော့အပေါ်က cube တင်လိုက်ရင်လည်းအဖြေထွက်ပါတယ်ကဲအဲ့ဒါဘယ်လောက်ရလဲကြည့်ကြရအောင် 1.74 cube တင်လိုက်ပါမယ် 1.74Q တင်လိုက်တယ် equal to 5.268024 ရပါတယ် 5.268024 ကြည့်အောင် 5.268024 cm3 ဖြစ်ပါတယ်အဲ့ဒီမှာတခါတယ်ဒသမနှစ်နေရာယူပြီးတွက်ချင်လဲရတယ်လို့အောက်ဆုံးကြမှာယူမယ်ဆိုလို့ရှိရင်လည်းယူလို့ရအောက်ဆုံးကြမှာယူတာပိုကောင်းပါတယ်ကဲ density တွက်ကြည့်ရအောင် density is equal to mass ကို volume နဲ့စားရပါမယ် mass က40လို့ပေးထားပါတယ် gram ဖြစ်ပါတယ် volume ကဆရာတို့တွက်ထားတာက 5.268024 ဖြစ်ပါတယ် equal to ကဲအဲ့ဒါနှစ်ခု divide လုပ်ကြည့်လိုက်ပါ40 divided by 5.268024 equal 7.59297အများကြီးဖြစ်ပါတယ် 7.592 ထိပဲ 5929 ထိပဲယူပါမယ် 7.5929 7.5929အဲ့ဒီမှာဒသမနှစ်နေရာပဲယူမယ်ဆိုရင်ဒီမှာနှစ်နေရာမှာဖြတ်လိုက်ပါဒက်စီမယ်နောက်မှာနှလုံးထားပြီးဖြတ်ပါနောက်ကကဏ္ဍကိုကြည့်ပါဖြတ်ထားတဲ့ကောင်ရဲ့နောက်ကကဏ္ဍ2ဖြစ်နေပါတယ်2ဆိုတော့5ပြည့်ရင်1ယူလို့ရပါတယ်
5 မပြည့်တဲ့အတွက်အရှိကိုတက်ပို့စရာမလိုပါဘူးဒါကြောင့်မလို 7.59 ရေးလိုက်ရင်ပြီးသွားပါပြီ grandpa cm cube ဖြစ်ပါတာဒါနံပါတ် 6 ပြီးသွားပါပြီကျွတ်တာနားလည်လားမသိဘူး ဘာသာကိုတွတ်မယ်ဆိုလဲဒါတွတ်တာမယ်နော်လွဲပါတယ်မခက်ပါဘူးဒီဥစ္စာတည်းကူးပြီးရင်တစ်ချက်လောက်ပြောနော်ဆရာဟုတ်ကဲ့ပြောပါဖစ်စစ်ကလေသူကအာသမီးပို့လာတယ်တောက်လျှောက်ကယ်ကူလေတာသုံးဝင်ပြီးတာပေးတာပေါ့ပေးစစ်လဲပေးစစ်မက်စ်လဲပေးပါတယ် chemistry မှာလဲပေးပါတယ်ကယ်ကူလေတာကစိုင်းတစ်ဖစ်ကယ်ကူလေတာကဗီဒီဘာသာဖြစ်ဖြစ်အကုန်လုံးမှာပေးသုံးပါ ဟုတ်ပါဗျာ။အင်းကိုယ့်အကူမြောက်စရာပြုစရာမလို့ကယ်ကူလေတာကိုသုံးလို့ရတယ်ပြဿနာမရှိဘူး။နော်။တချို့အားတွေကမြန်အောင်လို့စရာကိုယ့်ဘာသာကိုမြောက်ချလိုက်တာ။ကယ်ကူလေတာနှိပ်နေတာတဲ့ပုံမြန်လို့ကိုယ့်ဘာသာကိုမြောက်ချလိုက်တာ။ဒါပေမဲ့ကယ်ကူလေတာသုံးလို့ရတယ်ပြီးသုံးတယ်။မိသိဘာသာမှာဆိုမှာပြီးသုံးပါတယ်။အဲတခုတော့ရှိတယ်။တမီးတို့သားတို့ scientific calculator ကိုတော့ကျင်းကျင်းလေးလေးသုံးတတ်အောင်အဲနောက်ပိုင်းကျတော့ဆရာတို့ကဖြင့်တမီးတို့ဟိုက math ကလည်းသုံးရမှာပဲလေ။ အဲ့တော့ကျင်းကျင်းလေးလေးသုံးတောင်းအောင်လို့လေ့ကျင့်ထားကြပါအဲ့ဒါကတော့ဟိုကယ်ကူလေတာတွေကတစ်ခုနဲ့တစ်ခုကတော့နည်းနည်းလေးဟို model ကွာတဲ့အခါကျတော့သုံးဝပြူရတဲ့အခါနည်းနည်းလေးကွာတာရှိတယ်ဖစ်စစ်မှာတော့ပြဿနာမရှိတော့ဘူး math မှာနည်းနည်းလေးပြဿနာရှိနိုင်ပါတယ်နော် math မှာကျတော့စာခွဲခွင့်ခွဲတာတို့ဘာလို့ညာတို့အဲ့ဒီဒီမှာသုံးရတာမျိုးတွေကျတော့ calculator တလုံးနဲ့တလုံးနည်းနည်းလေးကွာတယ်ပါတယ်။ဒါနောက် on class တင်မယ်ဆိုလို့ရှင်အဲ့ဒီကြ calculator သုံးနည်းပြန်ပြောပြပေးပါမယ်နော်။ဘာဘာဘယ်လိုသုံးလို့ရလဲ။နော်ဒီ O level အထိသုံးရတဲ့အထိကဘာတွေပါတယ်လဲပြောပြပါမယ်။ဒါပြီးသွားရည်လားမသိဘူး။ ဟုတ်ပြီအဲ့ဒါဆိုရင်အခု test book လေးတစ်ချက်လောက်ပြန်ကြည့်ရအောင်ဟမ် test book မှာ number 5 6 ပြီးသွားပါပြီ 7 ကိုတစ်ချက်ကြည့်ရအောင် 7 မှာ a student measures the density of a piece of steel steel တစ်ခုရဲ့ density ကို तू တွက်ချင်တာနော်တိုင်းကျင်တယ် she used the method of displacement to find its volume သူ့ရဲ့ volume ကိုအလျားအနံအမြင့်နဲ့ မမြောက်တော့ဘူး तू ကလိုက်တိုင်းမမြောက်တော့ဘူးဘာလုပ်လဲ displacement of water ကိုယူပြီးတော့ဘယ်ထဲမှာလဲ measuring cylinder ထဲမှာ तू တိုင်းကြည့်ပါလေ volume ကို show a measurement and calculate the volume of the steel and its density ဟော သူ့ရဲ့ volume နဲ့ density ကိုတွက်ပေးပါလို့ပြောထားပါတယ် ကောင်းပြီ အောက်မှာပုံလေးနဲ့ပေးထားတာကြည့်ပါ ပထမဦးဆုံး steel block မထည့်ခင်မှာရေက 100 ရှိပါတယ် 100 cm cube ရှိပါတယ် steel block ရေထဲကိုထည့်လိုက်တဲ့အချိန်မှာဘယ်လောက်ဖြစ်သွားလဲဆိုတော့ 150 ကိုတက်သွားပါတယ် 100 နဲ့ 200 ကြာအလဲတက်တယ်ဆိုတော့ 150 ပေါ့ 150 မဟုတ်ဘူး 120 140 160 ပါ तू ကတစိတ်တစိတ်ကို 20 စီတက်တာပါ စုစုပေါင်း 160 cm ပြည့်ရှိပါတယ်သေချာကြည့်ပါ steel block ထည့်လိုက်တဲ့အချိန်မှာ 160 ရောက်သွားပြီ နော် တစိတ်ကို 20 တက်ပါတယ် အဲ့ထဲမှာ 50 ပြန်စိတ်ထားတာပါ။အစိတ်ကို 20 တက် 160 ပါ။ 160 တဲကဒီဘက်ကဘာမှမထည့်တော့ငါ 100 ကိုနှုတ်လိုက်ရင် သူ့ရဲ့ volume က 60 လို့ရပါတယ်။ပြီးတော့အောက်မှာ mass balance form မှာတင်ထားတာက digital balance form မှာတင်ထားတဲ့သူ့ရဲ့ mass က 620.0 gram ရှိပါတယ်တွေ့လား။အောက်မှာ balance အဲ့တော့ mass လည်းသိပြီ volume လည်းသိပြီ ဆိုလို့ရှိရင် density တွက်လို့ရတော့ပါပြီ အဲ့ဒီအတွက်ကြောင့်မလို့အခု 2 ကိုတွက်မယ်ဆိုလို့ရှိရင် ဘယ်ကစတွက်မလဲဆိုတော့ mass by volume ကနေစတွက်ရမှာဖြစ်ပါတယ် number 7 မှာအရင်တော့သူ့ရဲ့ volume ကိုမေးထားတဲ့အတွက် volume ကိုတွက်မယ်ဆိုရင် steel block ရဲ့ volume ဒီ 160 cm ပြုတ်တဲ့က ဘာမှမထည့်ခင်တော့ကရှိတဲ့ရေကိုနှုတ်တယ် 100 ကိုနှုတ်လိုက်တဲ့အတွက် 60 cm ပြုတ်ထွက်ပါတယ်
two year mass ka 660 khana le no pyan ji le aw ma two year mass ka 620 pi tha ba de 620 a lo mass ka blaw pi tha le so lo 620.0 gram lo pi tha ba density o twat ba so de atwe density o twat ya aw mass ko volume ne divide lo ba me mass ka 620.0 divided by 60 cm cube ဖြစ်ပါလား equal to 620ကို60 နဲ့ divide လုပ်လိုက်ပါဘယ်လောက်ရလဲထွက်လာပါလိမ့်မယ် 10.333 အများကြီးထွက်ပါတယ် 10.33 လို့ပဲယူ 10.33 လို့ပဲယူပါ gram per cm cube ကဲဒါနံပါတ် 7 အဖြေရတော့ပါပြီ။ဒါ answer ပါပဲ။ထူလိုက်ပပြီးသွားပြီဆိုတော့နောက်တစ်ခုကြွားကြရအောင်ကဲအောင်မှာ measuring time ဆိုပြီးလာပါပြီအချိန်ကိုဘယ်လိုတိုင်းကြလဲလဲအချိန်ကိုတော့လွဲပါတယ် measuring time မှာ the athletic sport ဟာလားအာဂရာဓမ္မတွေရဲ့နည်းပြဆရာပေါ့ in figure 1.12 is using her stopwatch to time a sprinter sprinter ဆိုတာတူအပြေးသမားတွေတာတို့အပြေးသမားတွေရဲ့စံချိန်ကိုတိဖို့အတွက် time ကိုဘာနဲ့တိုင်းလဲဆိုတော့သူ့ရဲ့ stopwatch ကိုတုံးပြီးတိုင်းပါတယ် for a sprinter a fraction of a second perhaps just 0.01 second sprinter တွေအတွက်သုံးတဲ့ stopwatch ကဘယ်လောက်အထိခွဲပေးထားလဲဆိုတော့တစ်စက္ကန့်ကိုအပုံတရာအထိစိတ်ပြီးတော့ပြောလို့ရပါတယ်ဥပမာ 9.48 second လို့ဘာလို့ဒါမျိုးတွေပြောလို့ရပါတယ် 9.99 second လည်းရပါတယ် 9.01 second လည်းရပါတယ်အဲ့ဒါမျိုးပြောတာပါเนาะတစ်စက္ကန့်ကိုဘယ်လောက်ထိလဲအပုံတရာအထိပြန်စိတ်ပြီးတော့တိုင်းနိုင်စွမ်းရှိပါတယ် stopwatch ကအမင်းတို့လည်းရှိပါတယ်နာရီဒီမှာလည်းပါပါတယ် stopwatch ဟမ်ဒီဖုန်းနေမှာလည်းပါပါတယ် stopwatch တစ်စက္ကန့်ကိုအပုံတရာပုံပြန်ပုံထားတာပါအပုံတရာပြန်ပုံထားတာကိုပြောစရာ can make all the difference between a winner and coming second or a third second or third နိုင်တဲ့လူ second ရတဲ့လူ third ရတဲ့လူစံချိန်တွေဘယ်လောက်ရှိတယ်လဲဆိုတာအကုန်လုံးတိုင်းလို့ရပါတယ် it is different in a marathon where the race lasts for more than 2 hours and the runner are timed to nearest seconds ဒါပေမဲ့ marathon အဝေးပြေးတဲ့လူတွေကြတော့အနည်းဆုံး second အထိပဲယူပါတယ်စက္ကန့်ကိုတရားစိတ်ပြန်မစိတ်တော့ပါဘူးတဲ့။ဘာဖြစ်လို့လဲ?မာရသွန်ကအနည်းဆုံး2နာရီကျော်ကျော်ပြေးရတာပါ။ဒါကြောင့်မလို့သူကြတော့ဘယ်နှလားဤဘယ်နှမင်းတဲ့ဘယ်နှစက္ကန့်ဆိုရပါပြီ။စက္ကန့်ကိုထပ်စိတ်စရာမလိုစပင်တာဆိုတဲ့တာတူအပြည့်သမားကြတော့စက္ကန့်ကိုထပ်စိတ်ပေးဖို့လိုပါတယ်။တယောက်နဲ့တယောက်တစ်စက္ကန့်တော့မကွာတဲ့နှုံးနေရှိကြပါလား။ဥပမာတယောက်က 9.48 နဲ့ပြေးတဲ့အချိန်မှာတယောက်က 9.52 နဲ့ပြေးတယ်9.52 second နဲ့ပြေးတယ်မီတာတရာပဲပြေးတာဟုတ်ဟင်တယောက်က 11.24 second ဒါမျိုးအဲ့ဒါမျိုးတယောက်နဲ့တယောက်ပြေးတာမှာဘလူက second အနည်းဆုံးနဲ့ပြေးတယ်လဲဆိုတဲ့အပေါ်မူတည်ပြီးတော့အနိုင်အရှုံးကိုသတ်မှတ်တာဖြစ်ပါလားနော်ဒါအချိန်ကိုတိုင်းတာဖြစ်ပါလား
Okay, call me. I don't have to say that I'm going to be measuring short intervals of time to achieve it. The time for one swim of a pendulum. Pendulum to the ballet, so chain deal. Chain deal, no? Chain deal, so I'm going to be able to do it. I'm going to be able to do it. No? If you have a swim, you can do it. At one swim. No? Chain deal, so I'm going to do it. So I'm going to do it. From left to right and back again. Oh, left can be right go to the right. My left go piano lare at the chamber. At one period look over. A single period is using too short a time to measure accurately. No? Single period go to a solution, me time a man. I don't do a balu. Sega luere. Sega. Arao, Ubuma, Babia, and Balu, Babia, let's go, Dilua. Itiba. Hima pendulum shime. Pendulum so a chain debo. Chain deal to a bayani bro savi lueles or the left a means of one if you're a palo. Savi lue like it. Pay out that one. Right good that one. Left to right. I write to left go pian out the attain go palo corale. One period look over. Hobby no? Piani lueroare, debago yaude. Dibaka ni taka dibaka u piyan yao bi di niya mula niya u piyan yao la rao. One period lu kho baare chen di u piyan yao la rao. Ara one period. Ara miyo duwa baalo le sa. 10 period lu yu lai de. Se ka po. Left ka ni piro de chen duwa re piyan yao la re. Te. Tuwe wa re left ka ni right go piyan left go piyan yao la re. Ne. Piyan to. Le. Nga. Ara miyo. A chen yi stay chen lao go du yu lai de. You be a chain store watch net matale. Pima tassene bian salade. The chain of a loud jarless or a pitrop. I lose you rather. The chain as a lucian let Nita Buda, no jararu, Nidaru, Mianaru pin. The chain at the chain up, old man. A teacher at chain me yama solo, palole. A chain ye miamia loebido, arau mapia me divided piano later. Now lay lamadi. Uma ngajing luen ngasakan jaren suin de jengu de sakan jaren po. Ho se jing luen blau piem. Se sakan jama po. Da su de jengu de sakan jaren po. One pdia gu de sakan jaren. Adi lu tiang yu. Tabo bau de no? Ai lu tain lu ya ba re. Jing yi miya miya ju li bu gong li ba re. Ke gao mi. Adi do. No? Ai lu jing yi miya miya ju bi do. Many television says they show 25 image core frames. Television show him at 25 image go one frame look over. No? To a ballet or all. So shamu, piagin a solution, balloware. The guet, arari alo, pound like a cup of it. Lega, Neneli meow de pee, now Nene meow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 , lega loan meow. And ara, Nasang agua, mama, one frame, let a car meow sabe, she bar, a did the boba. Lushamuru, Arana Yavale. No? Nasanga image 25 image, the set Hebia Lushin, Arabale, Lushamu taku one French at Wawan. Isa Cantora, the second go 25 image, the car, the set head to a Vidyalai. What is the time interval between one frame and the next? Tasso in one frame and enough frame to cool, Kubo to a Palau Chiamale, Mamidhaula. Made up about it. Call me. Nasang agu, my second messura.
train တစ်ခုကနေတစ်ခုပြောင်းတဲ့အချိန်ကိုလိုချင်ရင် 1/25 ပေါ့လွယ်လွယ်လေးပါနံပါတ်၈ကဘယ်လိုတွက်မလဲ 1/2525 image ကို1 second 1 image ကနေ now 1 image ကိုဘယ်လောက်လဲဆိုရင်ဘယ်လောက် second ကြာမလဲလို့မေးထားရင် 1/25 ပေါ့တစ်စက္ကန့်မှာ25ပုံဆိုတော့တပုံကိုဘယ်နှစ်စက္ကန့်ကြာလဲဆိုတော့ 1/25 နဲ့တွက်လိုက်လို့ရပါတယ်ဟုတ်ပြီနော် 0.04 second နဲ့ကြာပါတယ်တပုံကနေနောက်တပုံပြောင်းဖို့အတွက် 0.04 second နဲ့ကြာပါတယ်ဒါနံပါတ်၈ပါပြီးရင်နံပါတ်၉သွားကြရအောင်ပြီးရင်ကုနော်နံပါတ်9ကိုကြည့်အောင်နံပါတ်9ကဘာပြောထားလဲဆိုတော့ a pendulum is timed pendulum တစ်ခုကိုအချိန်မှတ်ပါတယ် first for 20 cents and then for 50 cents ပထမတစ်ခုက20အခါ20လွှဲတာကိုတွက်ထားတဲ့နှုန်းဖြစ်ပါတယ်ဒုတိယတစ်ခုကအခါ50လွှဲတာကိုတွက်ထားတာဖြစ်ပါတယ်အချိန် calculate the average time per swim in each case တစ်ခုချင်းမှာ per swim ကို average time တွက်ပေးပါလို့ပြောထားတယ် average လိုချင်လွှဲပါတယ်အခါ20ကို 17.4 second 1 swim ဆိုဘယ်လောက်ရှိမလဲ each swim ဆိုတော့ 1 swim ကိုမေးတာပါ20နဲ့ divide သွားလုပ်လိုက်ပေါ့ 70.4 divide တဲ့ဘိုင် 20 ဖြစ်ပါတယ်ဒါဆိုရင်အောက်ကတစ်ခုစီကိုလည်းကြည့်ရအောင် 50 swim ကို 43.2 second ဆိုတော့ 1 swim ကိုဆိုရင် 43.2 second ကို 50 နဲ့ divide လုပ်ပေးလိုက်နှစ်ခုစလုံးတွက်လို့ရတော့ပါပြီနားလည်ကြလားမသိဘူးရမလားနံပါတ်9ကြည့်ရအောင် 20 swims ကို 17.4 second 1 swim ကို 17.4 divided by 20 second ဆိုပြီးရှာလိုက်ရင်ရပါတယ်အဖြေထွက်လာပါလိမ့်မယ်ပြီးရင် 50 swim ကို 50 swim ကို 43.2 second ပြီးထားပါတယ်အဲ့တော့ 43.2 second မှာ1 swim ကို 43.2 divided by 50ပြလိုက်လို့ရပါတယ်။ကဲတွက်ကြည့်လိုက်ပါ။ဘလောက်စီရလဲပြီးရင်အခြေတိုက်ကြည့်အောင်။ calculator နှိပ်လိုက်ရတယ်ရကြလားဟုတ်ရချင်းအေး 70.4 20နဲ့ divide လုပ်ပြီးရင် 43.2 ကိုလည်း 50 နဲ့ divide လုပ်အချင်းနှစ်ခုကနီးစပ်တာ 17.4 divided by 20 equal to 0.87 ရပါတယ် 1 swim ကိုနော်ကိုကောင်က 43.2 divided by 50 equal to 0.864 ဟဲ့လားနည်းနည်းလေးပဲกว่าပါတယ် 0.87 နဲ့ 0.864 နဲ့နည်းနည်းလေးပဲกว่าပါတယ်ရကြတယ်เนาะ
x sin လို့ပြောလို့ရှိရင်ပါလေ sin တစ်ခုစီမှာဘယ်လောက်လဲဆိုတော့ကိုရှာခိုင်းတာဖြစ်ပါတယ်အခါ20လောက်ထားတယ်ဆို20နဲ့စားလိုက်ပေါ့10ခါလောက်ထားတယ်ဆို10နဲ့စားအခါ90လောက်ထားတယ်ဆို90နဲ့စားလိုက်ပေါ့ပါပါပဲကဲအဲ့ဒါဆိုရင်ဒါတွက်လို့ရပြီနော်ဒါကဘယ်လောက်ရလဲ0.87 second ဒီကောင်က0.864 second ဒါပဲကဲအဲ့ဒါဆိုရင်နောက်ထပ်တစ်ခုကြည့်ကြရအောင်နောက်တစ်ခုက end of chapter question ရောက်သွားပါပြီOh, sorry. So, number 9 mark ခုရှိတယ်. Can you suggest any experimental reason for this? The answer are slightly different. Can you suggest any experimental reason for this? Experiment mark. ဟုတ်ပြီနော် Experiment မှာနော်20လောက်တာနဲ့50လောက်တာနည်းနည်းလေးအဖြေကွာနေပါတယ်အဲ့ဒါကို suggest လုပ်ပေးပါလားလွယ်ပါတယ်အဲ့လို average ယူကျင်တယ်ဆိုလို့ရှိရင် more accurate more accurate answer လိုချင်တယ်ဆိုလို့ရှိရင် swim ကိုဘယ်လောက်လုပ်လဲများများလုပ်လေ accurate answer ပိုပြီးနီးစပ်လေဖြစ်ပါတယ် swim အရေးအတွက်များများလုပ်ဥမာအကျင့်တရားလို့တရားနဲ့ပြန်စားအကျင့်200လို့200နဲ့ပြန်စားပို့ပြီးတိကျတဲ့အဖြေတွေထွက်ထွက်လာပါလေ for more accurate answer for more accurate answer more shrimp need tomore number of swim ဟုတ်လား more accurate answer လိုချင်ရင်ဘာဖြစ်မလဲ more swim လုပ်ပေးရအကျင့်ရများများ experiment ကိုများများစမ်းပေးရမယ်လို့ပြောချင်တာဒါပဲဘာမှမဟုတ်ဘူးအကျင့်ရပိုများလေပိုပြီးတော့တိကျတဲ့အဖြေရလေရေးပြင်ရပါတယ်ဟုတ်ပြီနော်suggest မှာပါလေ for more accurate answer ပိုပြီးတိကျတဲ့အဖြေလိုချင်တယ်ဆိုလို့ရှိရင် for more accurate answer for more accurate answer အတွက်ဆိုလို့ရှိရင်ဟုတ်ပြီနော် experimenter need more time experimenter ကိုအချိန်များများလုပ်ပါဒါပဲဟုတ်ပြီနော်ရမလားအဲ့လိုဖြေတတ်မလား तू อ่ะအဲ့လို concept လေးတွေအဲ့လိုမေးတတ်တယ်အဲ့လို concept လေးတွေကိုရေးတတ်ဖို့ပဲလိုတာဆရာချရေးပေးရမလားကိုယ့်ကိုလိုက်ရေးလို့ရလားရပါတယ်ရတယ်နော်လွယ်ပါတယ်မခက်ဘူး for more accurate answer comma need to make more experiment ဒါပဲလွယ်တယ်မခက်ဘူးเนาะအကျင့်ရများများလုပ်ရင်ပို့ပြီးကြည့်ကြတဲ့အဖြစ်ထွက်လာပါလိမ့်မယ် average ကိုကောင်းပြီ end of chapter question နဲ့ 1.1 ကိုကြည့်ရအောင် the ice cube has the dimension dimension ဆိုအလျားနဲ့အမြင်ပေးထားတယ်လို့ပြောတာပါ dimension ဆိုဒီမှာအလျားတို့အနံ့တို့အမြင့်တို့ကိုပြောတာပါis max is the 340 gram and calculates its volume အရင်ဆုံးသူ့ရဲ့ volume ကိုတွက်ပေးပါပြီးရင်သူ့ရဲ့ b ရဲ့ density ကိုတွက်ပေးပါဒါလွယ်လွယ်လေးပါဟုတ်ပြီနော်အရင်ဆုံး mass က340 gram အရင်ရေးလိုက်ပါပြီးရင် volume တွက်ရတော့မှာ a က volume တွက်ပေးပါ volume ကလွယ်ပါတယ် volume is equal to v is equal to 8.0 into 8.4 into 5.5 သုံးခုမြောက်လိုက်ပါ
volume ထွက်လာပါလိမ့်မယ်ပြီးရင် b က is density ဟောပေးထားတဲ့340 gram ကို t 340 gram ကို t အပေါ်ကနံပါတ် a မှာတွက်ထားတဲ့ volume နဲ့ divide လုပ်လိုက်လို့ရှိရင် gram per cm ထွက်မလာဘူးလားထွက်လာပါလိမ့်မယ်တွက်တတ်မလားတွက်လို့ရမှာချတ်တွက်ကြည့်လိုက်8.0 8.4 5.5 သုံးခုမြောင်းအဲ့ဒါ volume ရမယ် density ကကြတော့340 gram ကို t အော်ဆောစောတွက်ထားတဲ့ volume နဲ့ divide လုပ်ပေးလိုက်ပါဒါပဲ gram per cm ပြုတ်နဲ့အဖြေထုတ်ပေးလိုက်ရင်ရပါပြီတွက်ပြီးရင်ပြောနော်အရင်ဆုံး mass ကိုအရင်ရေးလိုက်မယ် 340 gram ပြီးရင် volume ကိုတွက်မယ်ဆိုရင် a ကို volume ကိုတွက်မယ် 8.0 into 8.4 into 5.5 သုံးခုမြောက်လိုက်ပါ 8 into 8.4 into 5.5 equal 39.4 ရပါတယ်စင်တီမီတာကျူပါအဲ့ unit ကိုထည့်ရေးပါ b ရ density မေးထားပါတယ် d is equal to m by v ဖြစ်ပါတယ် mass က340ပါ volume က39.6 equal 340 divided by 369.6 equal 0.9199 အားလုံးမှာဓတမနှစ်နေရာပဲဖြတ်တင်တယ်ဆိုလို့ရှိရင်ဒီကဖြတ်လိုက်ပါ 0.9ဒီဖြတ်ထားတဲ့နေရာရဲ့နောက်က5ကြော်နေတဲ့အတွက်5ပြင်တက်ပို့လို့ရတော့5ကြော်တော့တက်ပို့လို့ရပါတယ်။ 0.92 gram per cm cube ဒီလိုပေးလိုက်လို့ရပါလား။ဒါအဖြေပါပဲ။မိကြတာมีบาเลยอืมဟုတ်ပြီအဲ့ဒါဆိုဆရာတို့ 1.2 တော့1.2မှာဘာပေးထားလဲဆိုတော့ a student is collecting water as is drawn into a measuring cylinder student တယောက်ကရေကိုစုထားတယ် measuring cylinder ထဲမှာရေထည့်ထားတယ်လို့ပြောတာမေးခွန်းကြီးတွေရှိတာကိုမကြောက်နဲ့နော် math သို့မဟုတ် physics မိသည့်ဟာအရာမဆိုပါမေးခွန်းရှိတာကိုမကြောက်ပါနဲ့မေးခွန်းရှိရင်များသောအားဖြင့်တွက်လို့လွယ်တတ်ပါတယ်အဖြေပေးရတာလွယ်တတ်ပါတယ်မေးခွန်းတူရင်အဖြေပေးရတာအရန်ခက်ပါတယ်ဘာဖြစ်လို့လဲဆိုပေးထားချက်နည်းတဲ့အတွက်ပိုတွက်ရတာပိုများပါတယ်အဲ့တော့မေးခွန်းရှိတာကိုမကြောက်ပါနဲ့စာရီများနေလို့ဆိုပြီးဟာဒီအကြီးကအရှိကြီးပဲဒီမေးခွန်းကြီးကြောက်စရာကြီးမဟုတ်ပါဘူးမေးခွန်းရှိတာဒီရှင်းပြချက်ပိုများပါတယ်တိတိကျကျဖတ်ပါပြီးရင်တွေ့ရတာလွယ်လွယ်လေးပါမေးခွန်းရှိလေတွေ့ရတာလွယ်လေးပဲမေးခွန်းတို့လေတွေ့ရတာခက်လေးပဲမှတ်ထားပါအဲ့တော့ a student is collecting water and is runs into a measuring cylinder she use a clock to measure the time interval between measurements figure 1.15 shows the level of water in the cylinder at two times
together with the cloth at these times no ari ma cloth ba the pe tha ba de a the de o ye the de nong wo tu wa pya da phit ba de prathama cloth ma ga chi ba 15 cm the bo belaw ja le to a second ja de ha bi no dutiya cylinder ma belaw yauk twa le 80 yauk twa bi twi le 15 ga ni 80 tet twa bi အဲ့ တော့ အရိ ကောင် က ဘယ်လောက် ကြာ သွားလဲ ဆိုတော့ 43 second ကြာ တယ် တွေ့လား 43 second 12 second နဲ့ 43 second အကြာမှာ 15 cm cube ကနေ 70 cm cube မရောက် သွားဘူး လား ရောက် သွားပါတယ် အောက်က calculate ပါ မေး ထားလဲ the volume of water collect between these two times अरे अच्छा ना कु जामा वॉल्यूम और वाटर ब्लॉक सुलाई नहीं ले लो मैं मेहू ला मेहता रे ना पहला अच्छा या सन्ने सन्ना सेकंड दूसरा अच्छा या लेज़र दो सेकंड अरे जा रे माँ ये ब्लॉक टेट वाला ले सुरो संगा सीएमटी का ने 70 सीएमटी 15 सीएमटी टू 70 सीएमटी में याद वाला याद वाले आई रो ए आ द वॉल्यूम ऑफ वाटर कलेक्टिक लूप यो थारे दिस टू टाइम इंटरवल्स लूप यो थारे नो these two times I a chain na khu atwae ma volume blao su mi de le lo pyo tha de atwae 12 second ga ni pi lo 43 second ja de ma blao su mi de le so do 80 de ya 15 o nou lai bo lwe lwe li ba na ba a ya pi lo tu ga b ya time interval o me tha ba de a ri na khu long twat pe ya ba kaung mi a lo a ra o blo twat ma le chi ya ha One point two. Volume in two time interval. But our time interval is Sangha period. Duty a time interval ma. Kona se pe dwara dwa. Kona se re ani Sangha no bile ma. 55 cm to sumi ba. Ta A P ba ba. Number B a time interval obyo ba soro. Time interval ga. ဖေးရစားလဲ32စက္ကန့်နေစပြီးတော့43စက္ကန့်ဖြစ်တဲ့အတွက်41 minus 12လို့တွက်လိုက်ပါ31စက္ကန့်ကြာပါတယ်ဒါပါပဲအင်းနဲ့ဘီရလွယ်လွယ်လေးပါကဲနံပါတ်1.2ကလည်းအချိန်နှစ်ခုဒုတိယအချိန်နေကပထမအချိန်ကိုနှုတ်တယ်ဗောလုံးလိုချင်လဲဒုတိယဗောလုံးနေကပထမဗောလုံးကိုနှုတ်တယ်ဒါပါပဲ ပုံကြည့်ပြီးနှုတ်လိုက်ရုံပါပဲလွယ်ပါတယ်ရမလားရပြီဆိုနောက်တစ်ခုတွေ့ကြရအောင် 1.3 a student is measuring the density of a liquid He placed a measuring cylinder on a balance and a record is marked. ပထမအဦးဆုံး तू ဘာလုပ် လဲ student တယောက် က density of liquid ကို load ခြင်း အတွက် he places a measuring cylinder on a balance and record is marked. အရင်ဆုံး measuring cylinder ကို balance ပေါ် တင် ပြီးတော့ mask ကို အရင် တိုင်း ပါတယ် He then pour liquid into the cylinder and record the new reading on the balance. ပြီးရင် အဲ့ထဲကို ဘာ ထည့် လဲ ရေထည့်တယ် ပထမ ရေမထည့်ဘဲနဲ့ ခွက်ကြီးပဲ ဘယ်လောက် mass ရှိလဲ အရင်ဆုံး တိုင်း ပါတယ် cylinder ဘယ်လောက် mass ရှိလဲ ပြီးရင် တခါ ရေထည့်လိုက်တယ် liquid ထည့်လိုက်တယ် ထည့်ပြီးမှ liquid ကော ခွက် ကော နှစ်ခုပေါင်းရဲ့ reading ကို တခါ ပြန်ပြီး mass ကို တခါ ပြန် တိုင်း ပါတယ် သူ့ရဲ့ record မှာ ကြည့်လိုက်လို့ရှိရင် ပြီးရင် he also record the volume of the liquid ပြီးရင် အဲ့ measuring cylinder တွေက liquid ရဲ့ volume ကိုလည်း तू ကြည့် ပါတယ် mass of empty cylinder ဘယ်လောက်လဲ 147 mass of cylinder and liquid က 203 gram volume of liquid က 59 cm³ using the result as shown above calculate the density of the liquid liquid density ကိုတွက်ပါ လွယ်လွယ်လေးပါ ကြည့်အောင် 147 ရဲ့ 203 ရဲ့ 59 ဟုတ်ပြီ तू प्रथम आउट हो बाबी डाले सुरा 147 ये
ပထမအဦးဆုံးသူပေးထားတာကနော် 147အေးမောင်ငါစာတင်နေလို့ခဏလေးပြီးမှပြန်ခေါ်မှာနော်ဟုတ်ပြီဟုတ်ပြီ 1.3 နော် 1.3 မှာအရင်ဆုံး mass of cylinder ပေးထားပါတယ် 147 gram ပြီးတော့ mass of cylinder plus liquidထပ်တိုင်းတာက203 gram လို့ပေးထားပါပြီးတော့မှ volume of liquid volume of liquid ကဆရာမိသွားပြီခဏလေးပြန်ပြောကြည့်အောင် volume of liquid က59 cm cube ပေးထားပါ volume of liquid က59 cm cube ပေးထားပါပြီးတော့သူမေးထားတာက density of liquid ကိုမေးထားပါတယ်ကောင်းပြီ density of liquid ကိုလိုချင်ရင် liquid ရဲ့ mass ကိုတီး liquid ရဲ့ volume နဲ့စားရမယ် liquid ရဲ့ mass ကိုရှာဖို့လိုပါပြီ mass or liquid နှစ်ခုပေါင်း mass ကဒီလောက်ရှိတယ် cylinder ရဲ့ mass ကဒီလောက်ဆိုတော့နှုတ်လိုက်ရင် liquid က mass ထွက်လာပါလိမ့်မယ် cylinder plus liquid က203ပါ cylinder ကြီးရဲ့149ဆိုတော့နှုတ်လိုက်လို့ရှိရင် liquid က mass ထွက်လာပါလိမ့်မယ် 203 minus 147 203တွေက147ကိုနှုတ်မယ် 203 minus 147 equal to 56 gram ရပါတယ်အဲ့ဒါ liquid က mass ထွက်သွားပါပြီ။ဟော density ထွက်တော့မယ်။ density of liquid equal to mass ကို volume နဲ့ divide လုပ်ပါမယ်။ mass က56ဖြစ်ပြီးတော့ volume ကပေးထားပြီးသားပါ59မှာတွက်လိုက်ရင် gram per cm cube နဲ့ထွက်လာပါလိမ့်မယ်။56 divided by 59 equal to 0.9491 ရပါတယ်။ 0.9491 equal to နှစ်နေရာပဲယူပါမယ်ဒီကနေဒီကိုတစ်ပို့လိုက်ပါတယ် 0.95 gram per cm cube ပြီးပါပြီဒါပါပဲကက်ကူလိုက်ပါဦး 1.3 ဒီဝမ်းကြောနော pila hope hope အဲ့ဒါဆို 1.4 သွားအောင် 1.4 က the inside of a spot hole measure spot hole နော် spot hole ဆိုတာအားကစားခန်းမကြီးတစ်ခုပေါ့သူ့ကိုတိုင်းတာပါလေ 80 meter long 40 meter wide and 50 meter high ပေါ့သူ့ရဲ့ volume ကိုရှာလို့ရပါတယ်80ရဲ့40ရဲ့15ရဲ့သုံးခုမြောက်လိုက်ရင်မီတာကျုပ်နဲ့မထွက်သွားဘူးလားထွက်ပြီ The air in it has a density ကဘယ်လောက်ရှိလဲ 1.3 kg per meter cube ရှိဟောဒီမှာ density ပြန်ပေးထားတယ် when it is cold ဆိုတာ a နေတဲ့အချိန်မှာသူ့ရဲ့ air density က 1.3 kg per meter cube a ရဲ့ပူတယ်ဘာကြောင့်ထည့်ပြောလဲဆိုတော့မှတ်ထားပါလေတို့ gas တို့ကအရာဝတ္ထုတိုင်းဒီ solid liquid gas အကုန်လုံးဒီပူရင်ပွတယ် density နည်းသွားတယ် a ရင်ကျုံသွားပါတယ်
အမလို့သူက a နေတဲ့အချိန်မှာ 1.3 ရှိတယ်လို့ပြောထားတာပါ calculate the volume of the air in the sport hall in meter cube နဲ့ပေးပါ volume ကိုအရင်ရှာပါ calculate the mass of the air ပြီးရင် mass ကိုရှာပေးပါ state equation you are using ပြီးရင် equation မှာထည့်ပြီးတော့ဘယ် equation ကိုသုံးတယ်လဲဆိုတာပါထည့်ရေးပေးပါခေါင်းပြီး80 40 15လို့ပြောထားတယ်အရင်ဆုံး a ကဘာလို့ခိုင်းလဲ a ကရှာခိုင်းတာ volume ရှာခိုင်းပါတယ်။ကောင်းပြီ volume အရင်ရှာကြရအောင်။ volume ကိုအရင်ရှာကြမယ်။ volume ဘယ်လိုရှာမလဲဆိုတော့80 40 15 1.4 volume of hall equal to 80 အမြောက်40အမြောက်15မီတာကျုပ်နဲ့ရှာပေးလို့ရပါတယ်။အလျားအနံ့အမြင့်3ခုမြောက်လိုက်လို့ရပါတယ်။80အမြောက်40အမြောက်15 48,000 ရပါတယ်။48,000 ရပါတယ်။ CM ကျုပ်ပါ။မီတာကျုပ်ပါ sorry မီတာကျုပ်ဖြစ်ပါ။ပြီးတော့မှဒါ A ပြီးသွားပါပြီ။ B ကပါရှာခိုင်းလဲသူ့ရဲ့ mass ကိုရှာပါ air ရဲ့ mass ကိုရှာခိုင်းတယ်ဘာပြထားလဲဆိုတော့ density of air is equal to 1.3 kg per meter cube အဲ့မှာသူဗာမေးလဲ mass ကဘယ်လောက်လဲလို့မေးတယ်ပုံသင်နည်းရေးပေးပါပြောတဲ့အတွက် d is equal to m by v လို့ရေးလိုက်မယ် m ကိုလိုချင်တဲ့အတွက် v ကိုဒီဘက်ကိုပါသွားလို့ဒီဘက်မှာစားထားတယ်ဟိုဘက်ချောင်းကိုပို့ရင်ပြောင်းမြန်ပို့ပေးရတယ် multiply လုပ်ပေးရပါတယ် density into volume မြှောက်ပေးလိုက်လို့ရှင် mass ထွက်ပါတယ်အဲ့တော့ m is equal to dv ဆိုပြီးရေးလိုက်ပါ density က 1.3 ရှိပါတယ် into volume က 48000 m ကျူးရှိပါတယ်mass ကဘာနဲ့ပေးရမလဲဆိုတော့ kilogram နဲ့ပေးရပါမယ် kilogram လို့ရေးလိုက်ရင်ပြီးသွားပါပြီ mass က kilogram နဲ့ပေးပါတယ် 1.3 နဲ့ 48000 နဲ့ဘာလုပ်လိုက်လဲမြောက်လိုက်ရုံပါပဲ 62400 ရပါတယ် 62400 kilogram of air ဒီအိုက်ထဲမှာရှိပါတယ်လေရဲ့ mass ကအဲ့ဒီလောက်ရှိပါတယ်ကဲတွက်လိုက်ပါအောင်ဒီတိနားလဲကြရဲ့နားမလဲတာရှိရင်ပြန်မေးလို့ဒီပြောရပါလားโอเคဘောင်းပွိုင်းဖိုင်လေးတော့အေဂျီယိုလော့ဂျစ်
needs to measure the density of an irregularly shaped pebble. How do you know? Pong dan manyi de chao dong dong go ba lou. Tu ye density o measure lou chin. A describe how she can find its volume. Find the method of displacement. Method of displacement ne belo sha ma le lo a yin me tha ba de volume o sha chin ne so. Ai lo prathama au song ba lo wa ma le. Measuring cylinder re ma pours some water of no volume. Aba e no volume ko a yin song sha me pyo tha de geologist tyaok ga de density of an irregularly shaped pebble to khu go density sha chin ne prathama au song tchak ga describe de how she can find its volume find the method of displacement method of displacement hobi no method of displacement ne tu ye volume ko belo sha ma le prathama au song ba lo wa ma le known volume ti do ye de khu go be de the ma le measuring cylinder de go a yin so long the ya ma hobi no a da belo ye ma le so do ဒါရီကတော့ concept ကိုမေးတာဖြစ်သွားပြီစာလေးနဲ့ရေးပြရပါမယ်ပထမအဆုံးအချက်ဒါ 1.5 ပေါ့နော် 1.5 sorry ပထမအဆုံးက a ရခြေရမှာကနော်သူကmeasuring cylinder and no known volume of pure water ဒါမို့လို့ရှိရင် pure water in measuring cylinder and mark the volume of have you know remark the volume of water pure water in measuring cylinder and remark the volume of water prathama u so ye sa the lai ba have you know remark the volume of water pi yin volume of water ဘယ်လောက်ရှိတယ်လဲဆိုတာအရင်မှတ်ပါ။အဲနံပါတ်1အချက်။နော်။နောက်တစ်ချက်ကဘာလို့ရမလဲဆိုတော့ဟမ်။ bubble place the bubble you volume of water ကိုဘာလုပ်မလဲအရင်ဆုံးရေအရင်ထည့်လိုက်ပါ measuring cylinder ရဲ့ကိုပြီးရင်သူ့ရဲ့အမှတ်ကိုမှတ်ပါဘယ်လောက် volume ရှိသလဲပြီးရင်ဘာလုပ်မလဲ bubble ကိုအဲ့ဒီထည့်ထည့်လိုက်ပါပြီးရင်ရေမျက်နှာပြင်မြင်လာလိမ့်မယ် new volume of water ကိုတစ်ခါထပ်တိုင်းပါ bubble ထည့်ပြီးတဲ့အခါရှိတဲ့ water ပြီးရင်ဘာလုပ်မလဲsubtract ဒါမို့ minus လုပ်လိုက်ပေါ့ကွာ
find the difference of the volume of water. Water na khu ye different go nau pe lai ba. Prathama 100 cm pyu shi mae. Aku bubble the lai de 150 phit twar de 100 ne 150 ne nau lai ba. Different I different volume go sha ba. This volume is the volume of bubble. Da ba. I volume di ba le bubble ya volume chit ba di da ba a la li ba yee bi da lwe ba de ma khat ba u ko na le de lo li ba ba lo ku me ta khu chin yee twa yum ma ba prathama au thong yee yin the ba pi yin a ri volume ko chi ba remark lo ba pi yin bubble ko a yee de ko the lai ba ho na khu paung ye yee a myin volume ba lo tet la de le a la ko ta kha remark lo ba pi yin ai na khu different lo lai ba a la so yin volume of bubble tu tu automatic thwat la ba le ना ले ला मती याम ला नबी या बाले व्हाट आर द मेजरमेंट एंड मास शी मेक इफ शी इज टू फाइंड इट्स डेंसिटी ओ डेंसिटी यू शा जिन है सोयन तचा मेजरमेंट तखु लो दे रे अरा बाले सोरो बा लो आ माले द आदर मेजरमेंट शी नीड्स टू बी फाइंड मास ओ बा शा तचा मेजरमेंट गा बाले मास को शा आ The other measurement is what is it? Mass of the bubble. Bubble. Hello, you like that? Not bad, yeah. Not bad. बाबा ये मास को ရှာ ပါ ပြီး density ရှာ လို့ ရ ပါ ပြီ mass ကို तू ရှာ ထား တဲ့ volume နဲ့ divide လုပ် လိုက် ပြီး သွား ပြီ နား လည် ကြ လား မ သိ ဒီ ဥစ္စာ ဟုတ် तू က 4 map ပေး ထား တဲ့ အတွက် ဆရာ ဒီ မှာ အချက် 4 ချက် ရေး ပေး ထား တယ် เนาะ 4 ချက် 3 ချက် ကြည့် เนาะ ပထမ တစ် ချက် ဒါ တမှတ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 ် 4 map ပေး ရင် 4 ချက် ခွဲ ရေး ပေး လိုက် တယ် အောက် က တမှတ် ပဲ ပေး ထား တဲ့ အတွက် တစ် ချက် ပဲ ရေး လိုက် တယ် ပြီး physics chemistry မှာဒီလိုပဲကြည့်ရပါတယ်တမတ်စီပေးလို့ရအောင်ဘာလို့လဲအချက်၄ချက်ခွဲရေးပေးထားတာเนาะ၄မှတ်ပေးထားတဲ့အတွက်အဲ့ဒါလေးကိုနည်းနည်းကြည့်ဆိုင်ပါတက်ကောင်းပြီ 1.5 ကူးလို့ပြီးသွားပြီလားပြီးလို့ရှင် 1.6 လေးနည်းနည်းပေါ့ဟုတ်တယ်အချိန်တော်ပြည့်နေပြီတခြားတန်းနေရှိအောင်ကဲအဲ့တော့ဒီ 1.5 မှာဒီနေ့ရပ်ထားပြလိုက်မယ် 1.6 နဲ့ 7 နဲ့မနေ့ဖန်ပြောလို့နောက်လိပ်စုကြပြောလိုက်လို့ရှင်ရပါပြီခဏလေးပဲပြောရတော့ပါပါနော်လိပ်စုကြရင်ဘာလို့တလဲဆိုတော့ကိုဘာဒီနားမလဲဦးလဲဆိုတော့အဲ့ဒီမှာပြန်မေးပါလိပ်စုကြရင်နောက်အခန်းတစ်ခန်းထပ်တက်မှာဖြစ်ပါတယ် motion ကိုတော့မှာရှိရကူးဖို့လိုသွားတဲ့ဟာရှိသေးလား
No? Hey, okay. Allow me, be no? Okay. See you next week, no? Not a bad solution, do you, man? Nanelli Chen, Osa, Napo Tapio Piame, Yobia Vianet, now cancer watch out, no? Okay, bye bye. Yeah.